Hello မင်္ဂလာပါ Zoe English မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်မနာမည်က E ဖြစ်ပါတယ်ဒီနေ့ပြပြပေးမယ့် topic လေးက International Phonetic Alphabet ထဲကတရတန်နှစ်တန်ပါတဲ့ diphthong နဲ့ပတ်သက်တာလေးကိုပြပြမှာဖြစ်ပါတယ်ကျွန်မအရင်ပြုလုပ်ပေးခဲ့တဲ့ monophthong ဆိုတဲ့ဗီဒီယိုလေးကိုမကြည့်ရသေးလို့ရှင်အရင်ဆုံးကြည့်စေလိုပါတယ်ဘာဖြစ်လို့လဲဆိုတော့တရတန်တစ်တန်နဲ့ကိုပိုင်တယ်မှာအခုတရတန်နှစ်တန်ဖြစ်တဲ့ diphthong ကိုအတန်တက်မှန်မှာဖြစ်ပါတယ်ဒီဗီဒီယိုထဲမှာတော့ကျွန်မအသေးစိတ်ကိုအတန်တန်ချင်းစီကိုတေချာရှင်းပြမှာမဟုတ်ပါဘူး recap အနေနဲ့ပဲ monophthong ရဲ့အတန်လေးတွေကိုပြန်ရွတ်ပြီးတော့ကြတော့ဒီတရတန်နှစ်တန်ဘယ်လိုပေါင်းစည်းလဲဆိုတဲ့နည်းလေးကိုပြပြမှာဖြစ်လို့ပါ monophthong ကိုနှွှဲတဲ့အနေနဲ့တစ်ခါလောက်ပြန်ပြီးရွတ်ဆိုကြည့်ကြအောင်ပါ e u u e a o a o monophthong နေတဲ့စလုံးနဲ့အကုန်လုံးကိုတော့ကျမတို့ကတွဲမှာမဟုတ်ပါဘူးအဲ့ထဲမှာ3လက်3တာရှိတဲ့စကားလုံးလေးတွေကိုပဲတွဲပြီးသုံးပါပါစုစုပေါင်းဆိုလို့ရှိရင်ကျမတို့ဒီ vowel တန်နဲ့တန်ရှစ် diphthong ကအလုံးပေါင်း10လုံးပဲရှိပါတယ်ပုံမှန်အားဖြင့်ကျမတို့က e နဲ့ i နဲ့နှလုံးပေါင်းရင် e လို့ထွက်တာလေဒါပေမဲ့ဒီ phonetic မှာကျတော့ e နဲ့ i နဲ့ကိုခုန monophthong မှာပြောခဲ့သလိုပဲ a ဆိုပြီးအတန်ထွက်တယ်ပေါ့နော်တခုရှိတာmonophthong မှာကျမတို့ကစကားလုံးတစ်လုံးချင်းစီကိုကောက်ရွေးကောက်ပြောကြတယ်တွဲလိုက်တယ်ဆိုပေမဲ့လို့တစ်ခါကြဥပမာ I ဝစနှလုံးပေါက်လို့ပုံစံမျိုးလေးနဲ့ I လေးနဲ့နှစ်ခုရဲ့ဂျားတန်လေးဖြစ်တတ်ပါတယ်အဲ့အတွက်ကြောင့်ဘယ်မှာတိတိကျကျအတန်နေနဲ့ကွက်တီတော့ကောက်လို့မရပါဘူးသူတို့ရဲ့ဂျားတန်မျိုးတွေတစ်ခါကြဖြစ်တတ်ပါတယ်အပီဒါလေးကိုအတန်ထက်ကြည့်ပါe ပြီးဖြည်းချင်းနှစ်ခုရောပလိုက်မယ်အဲ့ဒါအတန်လေးပါဒါလေးကိုဒီဘက်ကနေဒီဘက်ကိုမြန်မြန်ထွက်ကြည့်ပါမယ် ear ဆိုပြီးထပ်ပါတယ်ဟုတ်ပြီနော်အဲ့တော့okay ခုနစလုံးလေးနဲ့ပြောင်းပြန်နောက်တစ်လုံးထပ်ကြည့်အောင်ပါနော် o တန်ကိုဆိုပြီးရှေ့လေးထွက်ကြည့်မှာပါဇက်ကလေးကျေရနေခြင်းမယ်အိုတန်ထွက်တာပဲဆိုပြီးဆွဲပြီးထွက်တာဒါပေမဲ့အဲ့အိုတန်ကို surprise အတန်လေးနဲ့အန်အောသွားတဲ့အတန်လေးနဲ့ထွက်မယ်နောက်စလုံးကလုံးကမြန်သွားမယ်အဲ့တန်ထွက်သွားရင်နော်လို့မသွားဘူးပေါ့နော်ဖြည်းဖြည်းချင်း plan လုပ်မယ်ဆိုတဲ့အတန်တခုခုဆိုလမ်းပြဟဲအောင်ဆိုတဲ့ပုံစံနဲ့ခေါ်ရမျိုးပေါ့နော်okay နောက်ကစကားလုံးနဲ့ရှွာတန်နေနဲ့စုံတဲ့ဟာလေးနောက်ဆုံးစလုံးလေးပေါ့နော်ဒီနေ့မှာကျမရဲ့ထွက်ပုံလေးကိုတစ်ချက်သတိထားမိလားနဲ့ဒီ clear road တစ်ခုထဲမှာရှိရတဲ့အတွက်ကြောင့်သူတို့ရဲ့မေယိုးတွေကကြက်လိုက်ကြလိုက်မျိုးမရှိပါဘူးတသမတ်တဲ့ level တစ်ခုမှာပဲရှိနေပါတယ်အဲ့လေးကိုသတိပြုကြည့်ပါလေးဆိုတဲ့အတန်မျိုးပါနောက်တစ်ခုကိုကြည့်ကြအောင်ပါဒီနေရာမှာနဲ့ကြားတဲ့အတန်မှာမေယိုကြပုံကြည့်ပါကြာရနေပြီးတက်သွားမယ်မျက်စိအတန်မှာနောက်တစ်လုံးလေးကကြတော့နဲ့ရဲ့ monophthong နှစ်ခုရဲ့ဂျားတန်လေးကိုထွက်ပါမယ်ဒါပေမဲ့ရေးတော့ကြ a ကိုဝက်စနှလုံးပေါက်လေးမှာပါမယ်နဲ့ a နဲ့ နဲ့ပဲရေးပါတယ်
အင်္ဂလိပ်တွေကတခုခုခိုင်းမိလို့ရှင်ရုပ်တရက်ဆိုအော်တဲ့အတန်လေးရှိပါတယ်တခုခုနာကျင်သွားတဲ့အချိန်မှာဆိုရင်ကျွန်တော်မြန်မာဆိုဘယ်လိုအော်လဲသိလားအမလေးပေါ့ဒါပေမဲ့ဒီမှာအမလေးတော့မသုံးဘူး ow ow okay recap လုပ်တဲ့အနေနဲ့အပေါ်ကနေအောက်ကိုအတန်လေးထွက်ကြည့်ကြအောင်ပါ ear ear air air a oi I နောက်ဆုံးနှစ်တန်မှာ ow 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 တို့တည်းဆိုမဲ့ဆိုလို့ရှိရင်မမမီမှာဆိုလို့ကျွန်မဒီဘက်မှာ symbol လေးတွေကိုကိုမှတ်လွယ်နိုင်မဲ့ icon လေးတွေနဲ့တူတွဲပြီးကြပြပေးထားပါတယ်တခုတော့သုံးသပ်ကြည့်အောင်ပါအပေါ်ကနေအောက်ကိုကြည့်ပထမ column မှာဆိုလို့ရှိရင်ဆိုတဲ့ခါခွေးလိုပုံစံမျိုးလေးနဲ့ရွှာတန်လေးနဲ့စုံတယ်ဒုတိယ column ရဲ့နောက်ဆုံးစလက်လေးက ဆိုတာလေးနဲ့စုံတယ်နောက်တတိယ column မှာကကြဆိုတာလေးနဲ့စုံတယ်အဲ့အတွက်ကြောင့်အတန်လေးတွေ column မှာရှိရလေးရသတိထားစေချင်ပါတယ်အခုပြတ်ထားပေးတဲ့စကားလုံးလေးတွေကိုအရင်ဆုံးနားထောင်ပေးပါပြီးလို့ရှင် pause လုပ်ပြီးတော့ပြန်ဆိုကြည့်ပါ year dear say brain poor tour boy coin go phone hair bear fine bind now how okay ဒီနေ့ tip 3 lesson လေးရဒီလောက်ပါပဲအဓိကကနှကန်းစကလုံးနှစ်ခုရောတဲ့အချိန်မှာနှကန်းလေးအကျုံကြွားလေးဘယ်လိုရှိလဲမေးရိုးဘယ်လိုမျိုးလေးရောလဲ column ပေါ်မူတည်ပြီးတော့ monotone ကကြည့်ခဲ့တဲ့လူတွေဆိုလို့ရှိရင်သိပါလိမ့်မယ်ဒါလေးကိုသတိပြုစေချင်လို့ပါတယ် page ကိုလည်း like and follow လုပ်ထားပေးပါနောက်ထပ် video အသစ်လေးတင်လို့ရှိရင်တွေ့ရအောင်လို့ပါကိုယ့်အတွက်ကြိုးရှိရသူများအတွက်လည်းကြိုးရှိစေရှင်နဲ့ဆိုလို့ရှိရင်ကျေးဇူးပြပြီး share လုပ်ပေးနိုင်ပါတယ်ဒီ phonetics လေးကဘာအတွက်ကောင်းလဲဆိုလို့ရှိရင် pre-intermediate နဲ့အထက် level တွေအတွက်ကို pronunciation ကျင့်ကြံနေဆိုလို့ရှိရင်သုံးဝင်ပါတယ်အဲ့အတွက်ကြောင့် share လုပ်ပေးနိုင်ပါတယ် Facebook အပြင် YouTube သုံးတဲ့လူတွေပါတယ်ဆိုလို့ရှိရင်လည်း Zoe English ဆိုပြီးတော့ share ပေးပြီးတော့ subscribe လုပ်ပြီး support လုပ်နိုင်ပါတယ် Thank you very much for watching. I'll see you in the next video. Bye